စံကြောင်းမြို့နယ်မြင်းနီကုန်းကုန်းကျော်တရာအောက်ရှိဆိုင်ငန်းနှကန်မတ်လ26ရက်မနက်9:00နာရီကြောကမီလောင်ကျွမ်းမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။စံကြောင်းမြို့နယ်ပြည်လယ်မြင်းနီကုန်းကုန်းကျော်အောက်ရှိ73ဆိုင်နယ်အကစားပစ္စည်ဆိုင်မီလောင်နာဖြစ်ပြီးတပ်ဆိုင်ရာမိသားစုဖွဲ့နဲ့ပရဟိတအဖွဲ့တွေကတွားရောက်ကူညီဟင်းသက်ခဲ့တယ်လို့သိရပါတယ်။ မြင်းနီကုန်းပန်းချေနာကဆိုင်ငန်းနှခမ်းမီလောင်နာပေါ်73ဆိုင်နယ်အကစားပစ္စည်းဆိုင်နှစ်ဆိုင်မီလောင်နာပါမနက်အစောပိုင်းဖြစ်လို့ထိခိုက်ဒဏ်ရာရသူတော့မရှိပါဘူးလို့မီလောင်ရာကိုတွားရောက်ခဲ့တဲ့အာမန်ပရဟိတအဖွဲ့ကတာဝန်ရှိသူတဦးကပြောကြားပါရယ်။ မီလောင်ကျွမ်းမှုကို level 1 အဆင့်ရေအောင်စုနဲ့မင်းငိမ့်တက်ခဲ့ရပြီးမီလောင်မှုကိုစံမနစ်ခတ်မင်းငိမ့်တက်ခဲ့ရတယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါရယ်။ဒါပြင်မတ်လ26ရက်နနက်9:00ခန့်မှာလဲမယန်ကုန်းမြို့နယ်3ရပ်ကွက်ကျိုင်ဝိုင်းဖျားလန်းကနေအိမ်မီလောင်ကျွမ်းမှုဖြစ်ပွားခဲ့တယ်လို့သိရပါရယ်။ ကျိုင်ဝိုင်းဖျားလန်းကလူနေအိမ်မီလောင်နာပါမိသက်တပ်ဖွဲ့နဲ့အတူပူးပေါင်းကူညီနှိမ့်သက်မှုတွေပြုလုပ်ခဲ့ပါရယ်။ထိခိုက်ဒဏ်ရာရတဲ့သူမရှိပါဘူးလို့မီလောင်ရာကိုတွားရောက်ခဲ့တဲ့အာမန်ပရဟိတအဖွဲ့မှတာဝန်ရှိသူတဦးကပြောကြားပါရယ်။မီလောင်ကျွမ်းမှုကိုမိသက်တပ်ဖွဲ့မှနိုင်ဝတ်ခန့်မင်းငိမ့်သက်ခဲ့ရပြီး level 1အဆင့်နဲ့မင်းငိမ့်သက်ခဲ့ရတယ်လို့မြန်မာနိုင်ငံမိသက်တပ